ပရိယေများတဲ့အမျိုးသမီးကတနက်ကိုထုတ်လိုက်ပြီးအပြစ်ကင်းစင်ပုံပေါက်တဲ့မိန်းကလေးကိုချိန်ရွယ်လိုက်ပါတယ်။သူမကတော့ဒီမိန်းကလေးကြောက်လန့်တကြားတူးထောက်ပြီးအသက်ဘေးကနေကယ်တင်ဖို့တောင်းပန်လာလိမ့်မယ်လို့ထင်နေတာပါ။ဒါပေမဲ့သူမမသိတာတစ်ခုကဒီတစ်ခါမှာတော့သူမဟာလူမားပြီးလာကစားမိသွားတာပဲဖြစ်ပါတယ်။မိန်းကလေးကလျင်မြန်ဖြစ်လက်တဲ့လှုပ်ရှားမှုတစ်ခုနဲ့အတူရန်သူလက်ထဲကတနက်ကိုအပေါ်ကိုမြောက်တင်ပစ်လိုက်ပြီးသူမရဲ့ကိုယ်ပိုင်တနက်နဲ့ပြန်ချိန်လိုက်ပါတယ်။ဒါကိုမြင်လိုက်ရတဲ့အမျိုးသားဖြစ်သူလင်းယောက်ျားဟာအံ့ဩမြင်သက်သွားရပါတယ်။အေးအေးဆေးဆေးနဲ့အပြစ်ကင်းစင်လာတဲ့သူ့ဇနီးဒီမှာဒီလောက်အထိတတိနဲ့အရေးချင်းရှိလိမ့်မယ်လို့သူတစ်ခါမှမတွေးမိခဲ့ဘူးလေ။တကယ်တော့သူ့ဇနီးဟာ20တရားစုရဲ့တနက်ပစ်ချန်ပီယံတဦးဖြစ်တယ်ဆိုတာသူမသိခဲ့ပါဘူး။မတော်တဆမှုတစ်ခုဖြစ်ပြီးနောက်မှာသူမရဲ့ဝိညာဉ်ကအတိတ်ကာလကအချိန်တွေကိုဖျက်ကျော်ပြီးဗိုလ်ချုပ်ကြီးရဲ့အစီခံတွေအထင်သေးခံရတဲ့မိုက်မဲတဲ့ဇနီးဒီရဲ့ခန္ဓာကိုယ်ထဲကိုမှားယွင်းရောက်ရှိသွားခဲ့တာပါ။မူလဗိုလ်ချုပ်ကတော့ခင်မုန်းဖြစ်သူနဲ့ကွာရှင်းချင်တာကြောင့်တေးချင်အောင်ဆောင်တဲ့ပြဿနာတစ်ခုခင်းခဲ့တာပါ။ဒါပေမဲ့သူမရဲ့တရုပ်ဆောင်မှုကအစစ်အမှန်နဲ့တူးလုံးသွားတာကြောင့်လူတွေကသူမကိုတကယ်တည်ပြီးအမှတ်နဲ့မိတ္တကြိုဖို့ပြင်ဆင်ကြပါတော့တယ်။အဲ့ဒီအချိန်မှာပဲခစ်ဖြက်ကူးလာတဲ့မိန်းကလေးရဲ့ဝိညာဉ်ကခန္ဓာကိုယ်ထဲဝင်ရောက်သွားပြီးရုတ်တရက်နိုးထလာခဲ့ပါတယ်။ဒါကိုမြင်လိုက်ရတဲ့ဇာပနခန်းမတွေကလူအလုံးဟာတရေထွက်လာပြီးအမှတ်နဲ့ကြောက်လန့်တကြားထွက်ပြေးကြပါတော့တယ်။ဝေခွဲမရဖြစ်နေတဲ့မိန်းကလေးကအပြင်ကိုထွက်ကြည့်လိုက်တဲ့အခါမှာတော့သူမဟာတကယ်ကိုအတိတ်ကာလစီရောက်နေပြီဆိုတာသိလိုက်ရပါတယ်။ကဲနောက်ထပ်ဘာတွေဆက်ဖြစ်လာဦးမှာလဲ